Hi everyone, welcome to Easy Learning English channel. Today I'm going to talk about airport English conversation. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့ airport ပေါ့နော်လေဆိပ်မှာပြောလေးပြောထားရှိတဲ့စကားပြောလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတော့ဗီဒီယိုလေးကိုအစအနည်းအဆုံးထိကြည့်ပေးပါအောင်နော်။ဟုတ်ပြီဒါဆိုရင်လေဆိပ်ကိုရောက်ပြီဆိုတာနဲ့ပထမဆုံးပြောလေပြောထားရှိတာက I would like to check in sir I would like to check in sir ကျွန်တော် check in လုပ်ချင်ပါတယ် check in ဝင်ချင်ပါတယ် I would like to check in sir အဲ့ဒီခါမှာဒါဝန်ထမ်းကနေပြီးတော့မှာပေါ့နော် May I see your passport please May I see your passport pleaseဒါကတော့မင်းရဲ့ passport ပေါ့နော်မှတ်ပုံတင်ကတ်ကိုကြည့်ပြရစေ May I see your passport please ဒါမှမဟုတ်လေ May I have your passport please May I have your passport please ဒါကလည်း passport ကြည့်ပြရစေ passport ပြပါလို့ပြောတာနဲ့အတူတူပါပဲเนาะဒါဆိုရင်ကိုကဒီမှာပါလို့ပေးမယ်ဆိုရင်တော့ Here you are Here you go Here you are Here you go ဒီမှာပါI have seen your information. You are flying to Canada today. ငါမင်းရဲ့အချက်အလက်တွေကြည့်ပြီးပါပြီဒီနေ့နင်ကကနေဒါကိုသွားမှာပဲအဲ့လိုလည်းပြောတတ်ပါတယ်ဒါမှမဟုတ်ရင်လေ Where are you flying today? Where are you flying today? ဒီကနေ့ဘယ်ကိုသွားမှာပါလဲ Where are you flying today? ဒီကနေ့ဘယ်ကိုသွားမှာပါလဲဒါမှမဟုတ်ရင်လေ What is your final destination? What is your final destination မင်းရဲ့ဥတီယာကဘယ်ကိုပါလဲဒါကတော့ဘယ်ကိုသွားမှာပါလဲဆိုတာမေးတာနဲ့အတူတူပါပဲဒါမှမဟုတ်ရင် Where will you be flying today လို့လည်းမေးတတ်ပါသေးတယ် Where will you be flying today ဒီကနေ့ဘယ်ကိုပြန်တမ်းမှာလဲဘယ်ကိုသွားမှာပါလဲဒါတွေကတော့အတူတူပါပဲဒါဆိုရင်ကိုကအိန္ဒိယကိုသွားမယ်ဆိုရင်တော့ I'm flying to India I'm flying to India တကယ်လို့ကနေဒါကိုသွားမယ်ဆိုရင်တော့ I'm flying to Canada I'm flying to Canada ဒါမှမဟုတ်လေ I'm going to India I'm going to Canada ဒီလိုလေးဖြေလို့ရပါတယ်ကနေဒါကိုသွားမှာပါအိန္ဒိယကိုသွားမှာပါနောက်တစ်ခုကတော့ကိုမှာပါလာတဲ့အိတ်ကိုချက်ခင်ဝင်ရပါမယ်အဲ့ဒီခါမှာအိတ်ဘယ်နှလုံးပါလာပါသလဲဆိုပြီးတော့မေးပါလိမ့်မယ် How many bags do you have for checking in How many bags do you have for checking in? Check-in ဝင်ဖို့အတွက်အိတ်ဘယ်နှလုံးပါလာပါသလဲ How many bags do you have for checking in? အဲ့ဒီခါမှာကိုကတစ်လုံးပဲပါလာတယ်ဆိုရင်တော့ I have just one bag. I have just one bag. အိတ်တစ်လုံးပဲပါလာပါတယ် I have just one bag. အိတ်တစ်လုံးပဲပါလာပါတယ်ဒီတစ်လုံးပဲပါလာတယ်ဆိုရင်တော့ just this one Just this one ဒီတစ်လုံးပဲပါလာပါတယ် Just this one အဲ့ဒီခါမှာနောက်ထပ်ပြောလေးပြောထားရှိတဲ့စကားပြောတွေကတော့ Could you please put your bag on the conveyor belt? Could you please put your bag on the conveyor belt? ကျေးဇူးပြုပြီးတော့အိတ်တွေတည်ဆောင်နေပေါ့နော်ဒီရွေးလျားဆက်ပုံကိုတင်ရဲ့အိတ်ကိုတင်ပေးလို့ရမလား Conveyor belt ဆိုတာကတော့ရွှေလျားဆက်ကိုပြောတာဖြစ်ပါတယ် Could you please put your bag on the conveyor belt ဒါမှမဟုတ်လေချိန်ဆက်ပေါ်ကိုတင်ပေးပါလို့လည်းပြောပါသေးတယ် Please put your baggage on the scale ကျေးဇူးပြုပြီးတော့ချိန်ဆက်ပေါ်ကိုအိတ်ကိုတင်ပေးပါScale ဆိုတာကတော့ချိန်ဆက်ကိုပြောတာဖြစ်ပါတယ် Baggage ဆိုတာကတော့အိတ်ကိုပြောတာဖြစ်ပါတယ် Please put your baggage on the scale ကျေးဇူးပြုပြီးတော့အိတ်ကိုချိန်ဆက်ပေါ်ကိုတင်ပေးပါအဲ့ဒီခါမှာ Yeah sure Yeah sure ဟုတ်ကဲ့ပါ Yeah sure There is my laptop in my bag There's my laptop in my bag ကျွန်တော်ရဲ့အိတ်ထဲမှာ laptop ပါလာတယ်ကျွန်တော်ရဲ့အိတ်ထဲမှာ laptop ပါလာတယ် There is my laptop in my bag There is my laptop in my bag ရပါတယ်လေယာဉ်ပေါ်ကိုယူသွားနိုင်ပါတယ်လို့ပြောမယ်ဆိုရင်တော့
It is fine, you can take this on the plane with you. It is fine, you can take this on the plane with you. ရပါတယ်လေယာဉ်ပေါ်ကိုမင်းနဲ့အတူယူသွားနိုင်ပါတယ်။ကိုကပစ္စည်းတစ်ခုခုပေါ့နော်လေယာဉ်ပေါ်ကိုတည်သွားလို့ရလားလို့မေးချင်နေဆိုရင်တော့ Can I bring this on the plane? ဒါကိုကျွန်တော်လေယာဉ်ပေါ်ကိုယူသွားလို့ရမလား Can I bring this on the plane? Can I bring this on the plane? နောက်ထပ်အပြောများတဲ့ conversation လေးတွေကတော့ Where's the departure gate? Where's the departure gate? လေယာဉ်ထွက်မဲ့ gate ကဘယ်မှာပါလဲ Where's the departure gate? Where's the departure gate? What time will we be boarding? ဘယ်အချိန်လေယာဉ်ပေါ်ကိုတက်ရမှာပါလဲ What time will we be boarding? Boarding ဆိုတာကတော့လေယာဉ်ပေါ်ကိုတက်တာပြောတာဖြစ်ပါတယ် What time will we be boarding? တကယ်လို့10မိနစ်အတွင်းမှာတက်ရပါမယ်လို့ပြောမယ်ဆိုရင်တော့ You will be boarding in 10 minutes. You will be boarding in 10 minutes. တဲ့10မိနစ်အတွင်းလေယာဉ်ပေါ်ကိုတက်ရပါမယ် You will be boarding in 10 minutes. ဒါပေါ့နော်ဗုဒ္ဓအနေနဲ့ကတော့လေယာဉ်ပေါ်ကိုတက်မယ်ဆိုလို့ရှိရင်တော့ဒါထွက်ခွာမဲ့အချိန်ထက်ပေါ့နော်နိုင်ဝက်လောက်စောပြီးတော့မှလေယာဉ်ပေါ်ကိုတက်ရတတ်ပါတယ် Would you like to take a window seat or aisle seat? Would you like to take a window seat or aisle seat? ဒါကဘာကိုပြောတာလဲဆိုလို့ရှိရင်တော့ဒါဗရင်ပေါက်နာကထိုင်ကုန်ကိုလိုချင်ပါသလားဒါမှမဟုတ်ရင်ရှောင်းလန်းပေးကထိုင်ကုန်ကိုလိုချင်ပါသလားလို့မေးတာဖြစ်ပါတယ် Window seat ဆိုတာကတော့ဗရင်ပေါက်ကထိုင်ကုန် aisle seat ဆိုတာကတော့ရှောင်းလန်းပေးကထိုင်ကုန်ကိုပြောတာဖြစ်ပါတယ် Would you like to window seat or aisle seat? Would you like to window seat or aisle seat? ကိုကဒါဆိုရင်ဗရင်ပေါက်ပေးကထိုင်ကုန်ကိုလိုချင်ပါတယ်ဆိုရင်တော့ I would like to window seat. Here is your boarding card and passport. Here is your boarding card and passport. ဒီမှာပါတင်ရဲ့လေယာဉ်လက်မှတ်နဲ့ passport ပါ Here is your boarding card and passport. နောက်ထပ်ပြောလေးရှိတဲ့စကားပြောလေးကတော့ Please take out money and keys from your pocket. Please take out money and keys from your pocket. ကျေးဇူးပြုပြီးတော့အိတ်ကထဲကပတ်စံနဲ့တော်တွေကိုထုတ်ထားပေးပါ Please take out money and keys from your pocket. နောက်တစ်ခုဘုဒ္ဓအနေနဲ့ကတော့လေယာဉ်ပေါ်ကိုတက်မယ်ဆိုလို့ရှိရင်တော့ဒါအရေးပစ္စည်းတွေပေါ့နော်အရေးပါတဲ့ပစ္စည်းတွေကိုတည်သွားလို့လုံးဝမရပါဘူးနောက်ထပ်ပြောလေးရှိတဲ့စကားပြောတွေကတော့ You will be boarding at gate number 23 တင်က gate number 23ကနေတက်ရပါမယ် You will be boarding at gate number 23 You will be boarding at gate number 23 တကယ်လို့ကိုကပြန်မေးလို့ရတာတွေလည်းရှိပါသေးတယ်တကယ်လို့ပေါ့နော်လမ်းနေမသိဘူးဘယ်လိုသွားမှာလဲဆိုတာတွေကိုမေးမယ်ဆိုလို့ရှိရင်တော့ Where should I go next? Where should I go next? ပြီးရင်တော့ကျွန်တော်ဘယ်ကိုသွားရမှာလဲ Where should I go next? You will go through security check. Next, take the escalator and go upstairs. လုံခြုံရေးစစ်ဆေးတဲ့နေရာကိုဖြတ်သွားပါပြီးရင်ဓာတ်လေကားစီးပြီးတော့အပေါ်ဓာတ်ကိုတက်သွားလိုက်ပါ You will go through security check. Next, take the escalator and go upstairs. အဲ့ဒီခါမှာဓာတ်လေကားဘယ်မှာလဲလို့မေးမယ်ဆိုရင် Where's the escalator? ဓာတ်လေကားကဘယ်မှာပါလဲ Where's the escalator? ဓာတ်လေကားကဘယ်မှာပါလဲ Where's the escalator? Go straight and turn right, sir. Go straight and turn right, sir. ရှေ့တက်တဲ့သွားပါပြီးရင်တော့ညာဘက်ကိုချိုးလိုက်ပါဆရာ Go straight and turn right, sir. This is your captain speaking. We are about to take off. အခုသင်တို့ရဲ့ captain ပြောနေပါတယ်ကျွန်တော်တို့ထွက်ခွာတော့မှာဖြစ်ပါတယ် This is your captain speaking. We are about to take off. This is your captain speaking. We are about to take off. ဒါကတော့လေယာဉ်ထွက်ခွာတော့မယ်ဆိုလို့ရှိရင်သတိပေးတဲ့ announcement ဖြစ်ပါတယ်ဒါ captain ကနေပြီးတော့မှသူတို့ထွက်တော့မယ်ဆိုတဲ့အကြောင်းကိုသတိပေးပြောကြားတာဖြစ်ပါတယ် Please fasten your seat belt. Please fasten your seat belt. ကျေးဇူးပြုပြီးတော့ခပ်ပတ်တွေကိုပတ်ထားပေးပါကျေးဇူးပြုပြီးတော့ခပ်ပတ်တွေကိုပတ်ထားပေးပါ Please fasten your seat belt. Move your seat back to the upright position.
Move your seat back to the upright position. ထိုင်ကုန်ကိုမတ်မတ်လေးထောင်ပေးပါ Move your seat back to the upright position. ဒါကတော့လေယာဉ်ပေါ်မှာရောက်ပြီဆိုလို့ရှိရင်ကိုထိုင်နေတဲ့ခုံကိုပေါ့နော်လှဲမထားဘဲနဲ့မတ်မတ်လေးထိုင်ပေးပါလို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့ဒါသူတို့ကြီးညာကြရှိရတယ်လည်းပြောပြီးသွားပြီဆိုလို့ရှိရင်ကဲလေပေါ်ရောက်ပြီဆိုလို့ရှိရင်အစားတောက်တွေရတယ်ပေါ့နော်အဲ့ဒီခါမှာမေးမြန်းလို့ရတဲ့စကားပြောလေးတွေကိုပြောပြပေးပါမယ် What would you like to have sir? What would you like to have sir? ဆရာဘာသုံးဆောင်ချင်ပါသလဲ What would you like to have sir? ကိုကခေါက်ဆွဲစားချင်တယ်ဆိုရင်တော့I will have noodle please. I will have noodle please. ဒီနေရာမှာခေါက်ဆွဲမဟုတ်ဘဲနဲ့လေယာဉ်ပေါ်မှာရနိုင်တဲ့တခြားအစားအစာတွေကိုလည်းဒီခေါက်ဆွဲနေရာမှာအစားထိုးပြီးတော့မှသုံးလို့ရပါတယ် What about drinks sir? တောက်စရာအနေနဲ့ကရောဒါကတော့တောက်ဖို့ကကြတော့ရောဘာတောက်မလဲလို့မေးတာပါ What about drinks sir? အဲ့ဒီခါမှာတကယ်လို့တရက်ဒီဖြော်ရည်တောက်ချင်ပါတယ်ဆိုရင်တော့ mango juice please. လိမ္မော်သီးဖြော်ရည်တောက်ချင်တယ်ဆိုရင်တော့ orange juice please ဒါကတော့လေးပေါ်မှာပြောတဲ့စကားပြောအနေငယ်ပေါ့နော်ဒါပြီးသွားရင်တော့ကိုသွားမယ့်နိုင်ငံကိုရောက်ပြီဆိုလို့ရှိရင် immigration ကိုဖြတ်ရပါမယ်လူဝင်မှုကြီးကြပ်တဲ့နေရာပေါ့နော်ဒီနေရာမှာဆိုလို့ရှိရင်လည်းမေးခွန်းလေးတွေမေးပါမယ်ဘယ်လိုတွေမေးလိမ့်မိထားရှိလဲဆိုရင်တော့ Tell me your full name and age Tell me your full name and ageတင်းရဲ့နာမည်အပြည့်စုံနဲ့အသက်ကိုပြောပါ Tell me your full name and age Tell me your full name and age တင်းရဲ့နာမည်အပြည့်စုံနဲ့အသက်ကိုပြောပါ Tell me your full name and age နောက်တစ်ခုမင်းကဘာလုပ်တာလဲလို့လည်းမေးလိမ့်မိထားရှိပါတယ် What do you do What do you do အဲ့ဒီခါမှာကိုကတော့ကိုလုပ်တာကိုပြောရမှာပေါ့နော်ကိုကကျောင်းသားဆိုရင်တော့ I'm student I'm doctor I'm စသဖြင့်ပေါ့နော်ကိုကဘာလဲဆိုတာကိုဒီမှာဖြည့်ပေးရပါမယ်နောက်တစ်ခုမေးလိမ့်မိထားရှိတာက What's the purpose of your visit here? What is the purpose of your visit here? ဒီကိုလာတဲ့ရည်ရွယ်ချက်ကဘာပါလဲ What is the purpose of your visit here? ဒီကိုလာတဲ့ရည်ရွယ်ချက်ကဘာပါလဲအဲ့လိုမေးတယ်လို့ Are you here for visiting or business? ဒီကိုတင်ကအလဲလာတာလားဒါမှမဟုတ်အလုံးနဲ့လာတာလားအဲ့ဒီလိုလေးမေးတတ်ပါတယ်အဲ့ဒီခါမှာတော့ကိုကပြန်ဖြေပေးရမှာပေါ့နော် How long will you be staying here? How long will you be staying here? ဒီမှာဘယ်လောက်ကြာနေမှာပါလဲ How long will you be staying here? Where will you be staying? Where will you be staying? ဘယ်မှာနေမှာပါလဲ Where will you be staying? When will you be going back? When will you be going back? ဘယ်အချိန်ပြန်မှာပါလဲ When will you be going back? ဘယ်အချိန်ပြန်မှာပါလဲဟုတ်ကဲ့ပါဒီကနေ့မှဆိုရင်တော့ဒါနိုင်ငံခြားသွားမဲ့သူတွေပေါ့နော်ခရီးသွားမဲ့သူတွေဒီ airport မှာပေါ့နော်လေဆိပ်မှာပြောတဲ့စကားပြောတွေနဲ့လေယာဉ်ပေါ်မှာပြောတဲ့စကားပြောအချို့လေးတွေနဲ့ပြီး immigration မှာပြောမဲ့စကားပြောအချို့ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ခရီးသွားမဲ့သူတွေဒီဗီဒီယိုလေးကိုကြည့်ပြီးတော့မှအဆင်ပြေပါစေလို့ဆုတောင်းပေးပါတယ်ပြီးတော့ခရီးသွားမဲ့သူတွေ have a nice trip and everything is okay အားလုံးပဲပျော်ရွှင်စရာကောင်းတဲ့ခရီးလေးဖြစ်ပြီးတော့မှအဆအဆရရအဆင်ပြေပါစေ If you love this video please like and subscribe our YouTube channel Easy Learning Englishဟုတ်ကဲ့ပါအားလုံးပဲဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှင်တော့ like ပေးပြီးတော့ကျမတို့ရဲ့ YouTube channel လေးကို subscribe လေးလုပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါတယ် Okay see you next video bye bye